Kero jino jine nyawa ni tepya karo thongsa nai me nao song tiya le dren nilu jino jin chong piro papya thobu shiba le ero Pramo song jino lu dren gaur bo karo Loi go miyong maa jamba si shong gong si jino lu du nyu mu ni uzi mu ro Atakhan re su biro bibe se bari ne posi deli gula chan le yetin hapa le Kuri ni bine loi go miyong maa jamba si shong gong si tatu bin thana Du nyu mu ni jino lu samu le ya uzi thana ma uzi mu ro atakhan ya jang wu Dita ka dren miya pyo wa le Tatu dwi jino lo thana ga du nyu mu ne samu liya ga uzi mu ba le Tatu dwi ga diyao ga ke be thongbe niya mati lo lai boi ne Pita khaya ra wa subi lo pisi go di shiri di da kan juwa pepya thaba Chano zona chano lo ngaye ne mene ya chano lo Mene se nai ga chenka ga si shong gong siye samu liya tai uzi mi di goyin name ya Jin jo ong ne la goyin di be tu ngui la lue me subi lo Tirin chu bi lo chano ba ga yashi ra chong Chuk din song zain bi lo pika khaya ra pi chong Shin ling khani ya le chano jin jo ong a ma cha di ki ngami chano ba guwa ni bi lo ပြောင်းရွှေ့လာတာဖြစ်ပြီးတော့လွိုင်ကောမျိုးတိုးချဲ့ရက်ွက်တွေအတွက်လုပ်ငန်းတင်တာများခေါ်ပြီးတော့အကြမ်းဆစ်ရှုံးကောင်စီရဲ့ရန်ရအောင်ကိုလက်ဘက်ဘုကျွန်တော်စူးစမ်းနေပြီးဖြစ်ကြောင်းသိရှိရပါတယ်ဆိုတာဒါကျွန်တော်တို့ပရမအောင်စုံမုံငါဘက်တရင်ကောင်းလေးတခုပါပဲကျွန်တော်ဘေးနားမှာအသိစီရမိတယ်ကျွန်တော်တတ်တေကန်ကားနဲ့ဓာတ်ပုံကိုကျွန်တော်ချပေးရပါတယ်အဲ့တော့တဆက်ထဲမှာပဲဒီကျွန်
င်းတူဈေးဝယ်ထွက်လာစီမှာကျွန်တော်အရှင်ဖန်ဆီးရမိပါတယ်ဆိုကျွန်တော်သိရပါတယ်ကျွန်တော်ဘေးနားမှာဓာတ်ပုံတွေကျွန်တော်ခြာပေးထားပါတယ်အဲ့တော့ဒီကောင်ပုံစံကြီးရတော့ကျွန်တော်ပုံစံတွေပါလိခန္ဓာသိပ်ပြီးတော့ပုံစံမကြသေးပါဘူးလေမမှန်သေးပါဘူးနည်းနည်းလေးဝမ်းဝမ်းပြီးတော့တင်ပေးလိုက်ကြပါဦးနဲ့မတက်ကြပါနဲ့လို့တကယ်ပြောတာပါမတက်ကြပါနဲ့လို့ဆိုအောက်ကပြည်သူတွေကကိုမနေလို့ကျွန်တော်တွေးရပါတယ်အဲ့တော့ကျွန်တော်ဒါတွေကတော့ဒုတိယကျွန်တော်တရင်ကောင်းလေးပို့ပါပဲအဲ့တော့ဒီနေ့ဆိုရင်ကျွန်တော်တို့ကြီးမြင့်နိုင်မြို့နယ်တနေရာမှာနေ့လေကျွန်တော်7နာရီ50မိနစ်တနင်္လာထိုးကွန်နေတော့မှာကျွန်တော်ပောက်ကွဲတဲ့အချိန်ကြားပါတယ်ဆိုပြီးတော့ကြီးမြင့်နိုင်ကျွန်တော်တို့ Score Channel မှာကျွန်တော်တွေးရပါတယ်တရင်ပြည်ဆောင်နဲ့လှိုင်ဖွားကျွန်တော်ဖော်ပြထားပါတယ်အဲ့တော့နောက်ထပ်ကျွန်တော်တို့နောက်ဆုံးမိတ်တရင်ကောင်းလေးဒီပို့ကတော့တန်တွဲလေးစိတ်မှာကျွန်တော်တို့ကျွန်တော်လေးကိုဝုန်းနေတဲ့တရင်ပါပဲအဲ့ဒါပါလဲဆိုတော့တန်တွဲလေးစိတ်မှာစစ်ကောင်စီတပ်ကတက်ဆွဲထားပြီးတော့ရခိုင်တပ်တော်ကျွန်တော်အေအေကိုထိုးစစ်ကိုကျွန်တော်ခုခံနေပါတယ်တန်တွဲတိုက်ပွဲကျွန်တော်အရသာတေဆုံးလို့ကျွန်တော်40ဦးတည်ရှိလာပြီလို့ဆိုပါတယ်တိုက်ပွဲတွေကျွန်တော်တို့ဆက်လက်ပြင်းထန်နေတဲ့ Godown လေးတန်တွဲကျွန်တော်တို့လေးစိတ်မှာအကြမ်းဖက်စစ်ရှုံးကောင်စီကအမြောက်တပ်ရင်တက်ဆွဲထားတဲ့အပြင်တိုက်လေရင်များပြထန်ချကရခိုင်တပ်တော်ကျွန်တော်အေအေထိုးစစ်ခုခံနေကြအောင်စီရင်အခြေအနေတည်သူများကပြောပြထားပါတယ်ဆိုတော့အကြမ်းဖက်စစ်ရှုံးကောင်စီဘက်ကကျွန်တော်တန်တွဲတို့ဒီကောင်တွေကလုံးဝအလုံးကြီးတွေကိုကျွန်တော်ခုခံစီတွေပြင်ထားပါတယ်အဲ့တော့ကျွန်တော်တို့အောင်ပွဲတွေတိုက်ပွဲတွေဆက်လက်ပြီးတော့အောင်မြင်ပါစေကျွန်တော်ဒီနေ့နေ့ဆုတောင်းပေးပါတယ်အဲ့တော့မနေ့ကကျွန်တော်ဒီနေ့တဖို့ပြောဖို့မင်းကြိုက်ခဲ့လို့ပါကျွန်တော်စကိုင်းနဲ့မကိုရအရန်ကိုအကြီးကြီးပါတယ်အချမ်းပဲစစ်ချုံးကုန်စီဘက်ကအခုဆိုရင်ကျွန်တော်ရှုပ်ဝက်စာမနေ့ကခစ်တက်ကကျွန်တော်ပေါက်ကြလာပြီးတော့တင်ပြပေးလာပါတယ်မကိုတန်းကျွန်တော်တို့ရင်းနေချောင်းမှာ PDF များကိုစစ်စီဖြစ်တိုက်ခိုက်ရစစ်ကုန်စီကပြင်ဆင်နေပြီးတော့စစ်ချောင်းများကျွန်တော်တို့ပြင်ဆင်ထားပါတယ်ဆိုပြီးတော့ရှုပ်ဝက်အစီရင်ခံစားတော့ကျွန်တော်ပေါက်ကြလာပြီးတော့ခစ်တက်မီဒီယာဖော်ပြထားပါတယ်အဲ့တော့ကျွန်တော်အစိုးရကပြောကျွန်တော်တို့စကိုင်းမကွေးကိုအချမ်းပဲစစ်ချုံးကုန်စီဘက်ကကျွန်တော်ဒီရဲ့ပိုင်းနဲ့မှာဒီလာပိုင်းနဲ့မှာကျွန်တော်အလုံးရင်းနဲ့ဒီကောင်တွေဘက်ကတအားကိုကျွန်တော်လေးချောင်းသုံးပြီးတော့နှိမ့်နေနေပါအဲ့တော့ကျွန်တော်စကိုင်းနဲ့မကွေးမှာရှိနေကျွန်တော်တော်လိုင်းကြီးကိုရဲဖို့တွေနည်းနည်းလေးသတိရှိကြပါလို့ကျွန်တော်ပြောချင်တယ်ကျွန်တော်မောင်မိုင်းလည်းနိုင်တော်လေးတွေတွားရောက်ပြီးတော့ကျွန်တော်အညာတော်လိုင်းကြီးကိုရဲဖို့လေးတွေကိုတက်နေတယ်တော့ကူပေးချပုံလို့ပြောနေကျွန်တော်နောက်မှာအရင်ဆုံးကျွန်တော်ကြည့်ရမှာတော့မနေ့ကကျွန်တော်တင်ပေးတဲ့ကျွန်တော်ရှေးအောင်ဆရာတော်ရဲ့ဩဝါဒမိန်ကြားတာကိုကျွန်တော်တို့ခံယူနေတဲ့ညီကိုတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်စပြီးတော့ကြည့်လိုက်ရအောင်ဗျာပြောင်းရမှာပေါ့နော်အဲ့တော့ဟိုပြင်းပြတဲ့စိတ်ဆန္ဒငါတို့ကအောင်မြင်တဲ့စိတ်ဆန္ဒရှိတဲ့ခါကျရင်အောင်မြင်မှုကအလက်ကမ်းပါပဲရှိပါတယ်မင်းတို့ဘာမှမရှိတဲ့တုံညာတွေတော့မှဒီနေ့ချိန်မှာမင်းတို့ဒီမှာပစ္စည်းပေါင်းမြောင်းတော့ရှိတယ်ဟောကိုတော့ကပါလဲမင်းတို့ဖတ်ပြီးပါပါအဲ့ဒီကောင်တွေတော်လိုင်းဖြစ်တယ်ကဘာလို့ပြောခဲ့လဲမှတ်ပြီးသေးလားစစ်သားတွေကလည်းစိတ်ခေါ်တာလေဟုတ်တယ်မင်းတို့ဘယ်လိုပြန်စိတ်ခေါ်ရလဲဒီကံပါကေအဲ့တတိယရှင်ထွက်ခဲ့လို့ဘယ်လိုပြန်စိတ်ခေါ်လဲဘာလေးပြီးကူပေးပါအောင်ဆိုတော့တံပိုးကအဲ့ဒါပဲအဲ့တော့ကျွန်တော်အလုံးလုံးတယ်ဆိုတာအဲ့ဒါပဲတံပိုးတက်လာဘာမှမလုံးလို့ရင်ဘာတံပိုးမှမရှိဘူးမင်းတို့မနေ့တနေ့ရက်လည်းမလုံးခဲ့ဘူးငါတို့ပြောကြတယ်သူများကောထိုင်းညော်နေမယ်ဆိုမင်းတို့ဒါလည်းမဖြစ်လာမှာမဟုတ်ဘူးဒါပေမဲ့မင်းတို့ဒီနေ့ကြိုးစားအားထုတ်မှုညီညွတ်မှုရဲ့ဆွမ်းအားကမင်းတို့ဒီမှာရှိနေတဲ့အရာဝတ္ထုတွေကဒါညီညွတ်မှုဆွမ်းအားနဲ့ရလာတယောက်ခက်နဲ့ရလာမှာပေါ့အဲ့ဒီဘက်မှာကိုအချင်းချင်းမှာကုနာမောင်းဝေတယ်လို့ပြောပါကညှက်ဝေစားတာကအရေးကြီးတယ်ပြည်သူတိုင်းရလာမယ်မင်းတို့လည်းဒီတိုင်းပဲကိုရှိတာနားဖို့ဆိုတာဘယ်တော့မှမတင်နဲ့နားမရှိရင်သူများကိုမျှပေးရမယ်ဆိုတဲ့စိတ်ကအမြင်မျိုးမင်းတို့မှဒီစိတ်တက်ကရှိတာမျိုးပါပဲအဲ့ဒါဘုရားဘာသာကပြောမယ်ဆိုရင်တော့မှဘုန်းတော်ကမြင့်မြတ်တဲ့သူတွေမှပဲနှလုံးသားကားတဲ့သူပဲလုံနိုင်တာဒီလိုပဲနှလုံးသားသေးသိမ့်တဲ့သူရောက်မှလည်းမလုံနိုင်ဘူးမင်းတို့ကဒီတော့ချမ်းသာနေရရုပ်မှလုံအားကြီးတော့မင်းတို့ကြည့်တဲ့အတိုင်းကအာရသိမ့်တာလေအာရသိမ့်တဲ့အတိုင်းမျိုးဖြတ်ပြီးပြတာပြည်သူတွေမလုံနဲ့မင်းတို့လည်းကြည့်တဲ့အတိုင်းကအဖိုးကနေပြီးတော့မှအာ
အဖေအဖေကနေတော့ကားကိုလက်ဆင့်ကမ်းလာတဲ့အိမ်လေးကိုမိချုပ်ပြတာအဲ့ဒီအိမ်တလုံးရောက်ပေါ့မင်းတို့ဘယ်နှစ်လောက်ကြာလဲစဉ်းစားကြရအောင်ဟုတ်ပါဘယ်နှစ်ကြာလဲခိုင်းနေရလားဟင်တပည့်ဝင်လာရောက်နေပါအေးအဲ့တော့ငါတို့ရဲ့နှလုံးသားတွေကဘာဖြစ်လဲအရှင်လက်လက်မိတိုက်တယ်ဘယ်လောက်ဘုံတို့ခံစားခဲ့ရလဲမင်းတို့လည်းကြည့်တဲ့အတိုင်းအဲ့တော့အဲ့ဒီခံစားမှုတွေနာကျင်မှုတွေကိုစာအဖြစ်ပြောင်းပြီးတော့မှအလုံးနဲ့အတော့အကောင်းဆုံးဖြစ်အောင်ကြိုးစားရုံနဲ့မေတော်အောင်ဆက်ပြီးမေတော်အောင်ဆက်ဖြစ်ရစာအုပ်တော့တက်မှာရှိပါတယ်။ဒါကြီးဘာစာအုပ်လည်းမလုပ်ပြရနှမေကြောက်လာမေတော်အောင်ဆက်စုတွေကဘာကြော်တဲ့အချိန်ချင်းရက်ခဲ့ရတဲ့စာအုပ်ဘာစာအုပ်လဲခရီးနှံလို့ဆက်ရအေးအကြောင်တရားမှာကင်းဝေးအောင်နေထိုင်ရမယ်နော်အဲ့ဒီစာအုပ်တွေမှာအဲ့တော့အကြောင်တရားဆိုတာငါလည်းမင်းတို့လည်းဒီမှာအကောင်လုံးကြောက်တယ်နော်ငါလည်းဒီမှာကြောက်တယ်အဲ့တော့ဒီမှာကြောက်ကြောက်တယ်ငါဒီနေ့ဒီလမ်းကြောင်းဒီလမ်းကြောင်းမှာမင်းတို့ဆရာနဲ့ငါတို့ဒီလမ်းကြောင်းလာအဲ့ဒီအများကြီးနဲ့အနေအဆုံးတော့တရားရှင်ကသူ့အလုပ်ဒါပေမဲ့အဲ့ဒီအချောက်တရားကိုငါတို့တတိပြပြောင်းပြီးတော့မှမင်းတို့စီတော့ရအောင်လာတယ်ဟဲ့လားအေးကြည့်တော့အားရပဲမင်းတို့ဘာဆက်လုပ်မလဲဆိုတာကိုယ်ကိုယ်တိုင်စဉ်းစားပြီးတော့မှကိုပုတ်ပို့ပြီးတော့မှကောင်းအောင်ပို့ပြီးတော့မှတိုးတက်အောင်ပို့တာစိတ်တက်မကြနဲ့စိတ်တက်ကြတယ်ဆိုတာခဏလေးပဲပြီးရင်ပြန်ပြီးဆွတ်တယ်ကိုလုံးဆရာရှိတာကိုလုံးလုံးဘုံကမင်းတို့လည်းဒီနေ့ပြောပြတာအဲ့ဒီကိစ္စရဲ့ခေါင်းနဲ့ထုတ်လိုက်တယ်မနေ့ကကဘုံတွေအားယူတယ်ပြင်မနေ့ကပြန်လို့ဆူကြတယ်ဘယ်တော့မှစိတ်ညစ်တဲ့သွားကဲတော့ကျွန်တော်ဒါလေးကတော့ဒါကျွန်တော်ဆရာတော်ရဲ့ဩဝါဒမင်းကြားတာကိုကျွန်တော်နားယူနေတဲ့ကျွန်တော်တို့ရဲ့တော်လိုင်းညီကိုရဲပေါ်တယ်ဗောဒါကကျွန်တော်တသက်တင်နေရပါဆိုးဆိုးကကျွန်တော်တင်ပေးလိုက်တဲ့ဗီဒီယိုဖိုင်လေးကျွန်တော် PDF ညီကိုလေးတွေကိုဒုံးနဲ့ရိုက်ပြီးတော့ကျွန်တော်ဆုံးမနေရဲ့ဗီဒီယိုဖိုင်လေးက YouTube ကသူတို့ရဲ့ community ရဲ့မင်းကြီးလို့ကျွန်တော်ရှီကိုအင်းမင်းပို့လိုက်တဲ့အတွက်ကြောင့်ကျွန်တော်ချက်ချင်းပြန်ပြီးတော့ဖြတ်လိုက်ရတာဗောနကျွန်တော်တို့ကရေရှည်သွားမဲ့အတွက်ကြောင့်ဆိုတော့အဲ့တော့ကျွန်တော်တို့နောက်မှာမန်းကြီးတို့ချင်းကြတွေဘာအကြမ်းပဲဆစ်ရှုံးပုံစီဘာဖန်းစင်းနေဆိုကျွန်တော်တရေလေးကိုကျွန်တော်အစားထိုးပြီးတော့ထည့်ပေးထားပါတယ်ကျွန်တော်စပြီးတော့နားထောင်ကြည့်လိုက်ရအောင်မင်္ဂလာပါမင်္ဂလာပါရှင်အခုတင်ဆက်ပေးမှာကတော့ငွေလဲတဲ့မန်းကြီးချင်းကြတွေကိုအရေးယူလိုက်တဲ့ကြောင်းလေးဖြစ်ပါတယ်နောက်ဆက်အနေနဲ့ဖြည့်စည်းစမတန်တက်ပြီးဒေါ်လာဈေးအပါအဝင်နိုင်ငံတကာငွေလဲနှုန်းမှာမြန်မာငွေဈေးထိုးကျနေချိန်မှာပဲငွေလဲတဲ့မန်းကြီးချင်းကြတွေကိုဖန်းစီအရေးယူလိုက်ပါတယ်နိုင်ငံတော်တည်ငြိမ်ရေးနဲ့တရားဥပဒေစိုးမိုးရေးအတွက်မိသမာလောဘသားများအနေနဲ့နိုင်ငံတော်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုအနောက်အရှေ့အဟန်သာဖြစ်စေရန်ရည်ရွယ်လှုပ်ဆောင်နေတာကိုနိုင်ငံမျိုးဆိုတဲ့ခေါင်းစဉ်တက်ပြီးဆောင်ရွက်တဲ့ဒီဖန်ဆင်းမှုမှာတရားခံလို့ဆွဆွဲခံရသူ14ဦးတည်းက12ဦးကိုပုံနဲ့တကွထုတ်ပြန်ခဲ့ပါတယ်။ထွက်ပြေးတိတ်ဆောင်နေသူ12ဦးထိရှိရလို့လည်းသတင်းထုတ်ပြန်ထားပါတယ်။လက်တလုံးဖန်ဆင်းခံရသူတွေကထုတ်ပြန်ထားခြင်းခံရသူတွေကတော့1ဦးပါညော့ပါဖက်ဂရိမန်နီချင်ညာ2ဥဝနာထိုဆန်ဖလာဝါမန်နီချင်ညာ3ဥတက်နောင်ဝင်ခရမ်းတုံးခွားရွှေဆိုင်4ဥလာမင်း5ဥစမန်ခချက်6တင်ကိုဥခကျွန်းခွန်ဥတန်းထွန်းအောင်7ဥရဲကိုခဝေမင်းခေါင်9ဥရဲမင်းအောင်10ဒေါ်ဤကျော်ခမတ်ဝါ17ဥတင်ကျော်ကျော်ခအာနိုးတို့ဖြစ်ပါတယ်တကယ်တမ်းကတော့ငွေလဲလုပ်ငန်းဆောင်ရွက်နေတဲ့သူတွေကြောင့်မြမငွေတန်ဖိုးကျဆင်းနေတာမဟုတ်ပဲနာဆာကရဲ့နိုင်ငံသားငွေစီးကျက်တဲ့စနစ်အလွဲတွေကြောင့်ပို့ကုန်တင်ပို့မှုအစမတန်ယိုနေပြီးဈေးကုန်များနေတာကြောင့်ရောနာဆာကအနေနဲ့နေဆက်ကုန်သွယ်ရေး80ရာခိုင်နှုန်းလောက်ကိုစွန့်လွတ်ခဲ့ရတာရောကြောင့်မှာကျပ်ငွေတန်ဖိုးအစမတန်ကျဆင်းနေခဲ့တာဖြစ်ပါတယ်ငွေလဲတဲ့မန်နီချိန်ကြတွေကိုဖန်ဆီးတာဟာကျပ်ငွေတန်ဖိုးပြန်လည်မြင့်တက်ဖို့ထိရောက်တဲ့လုံဆောင်ချက်မဟုတ်ပဲမောင်ခုံငွေလဲလုပ်ငန်းအကအောင်ပံ့ပိုးသလိုဖြစ်နေတယ်လို့ပြောဆိုနေကြပါတယ်ဒီလိုဖန်ဆင်းမှုဟာနာဆာကရဲ့မယောင်ယောင်စီလူရဲ့လုပ်ရဖြစ်တယ်လို့သုံးသပ်တင်ပြလိုက်ရပါတယ်ရှင်။ဟုတ်တော့အကြမ်းဖက်စစ်ရှုံးကုန်စီဘာသူတို့ကသူတို့စောက်သုံးမကြလို့ဒီကိစ္စကိုမကန်တွယ်နိုင်တဲ့ကိစ္စကိုအကုန်လုံးကိုကျွန်တော်တို့ပိုက်ဆိုင်တိုက်ပြီးတော့မဲမဲမီအောင်ကိုလိုက်ပြီးတော့ဖမ်းနေဆိုတော့ကဆိုရှယ်မီဒီယာဆာကျွန်တော်တို့နာမည်ရဆာပါရောက်ပြီးတော့မနေ့ကလည်းကျွန်တော်တင်ပြပြီးသွားရင်ကျွန်တော်တို့ကလုံဆောင်မှုရောဒီကိစ္စဖြစ်တယ်ဆိုတော့အခုလည်းကျွန်တော်တို့မန်နီချိန်ကြတွေမချန်ကျွန်တော်တို့အကုန်လိုက်ပြီးတော့ပတ်သက်ပြီးတော့ဖမ်းနေဆိုတော့အဲကြောင့်မို့ကျွန်တော်မနေ့ကပြောတယ်ငွေအမောင်အများကျွန်တော်တို့အလုံးနဲ့ရင်းနဲ့ဗန်ထဲမှာဆေးထိုင်လို့သတိကြထားနေပြီးတော့ဒီကောင်လေးကအကုန်လုံးအကောင့်တွေလိုက်ချက်ပြီးတော့ကျွန်တော်ပုံမှန်မျိုးတက်ပြီးတော့အကောင့်တွေ free လုပ်လိုက်အတလုံးနဲ့ကိုပတ်စံတွေပါဆုံးရှုံးနေမှာအဲတော့စော်စီထုတ်ဆရာရှိတာထုတ်ထားပါလို့ကျွန်တော်ပြောချင်အဲတော့ကျွန်တော်နောက်မှာဘောမအောက်တန်းစား3ကောင်ကျွန်တော်ဘလုံးလေးရေးရဲနဲ့နှိတ်ကုတ်ထားအားလုံးကြည့်လိုက်ရအောင်ဗျာ။တောင်းရင်စုံမှုမရှိဘူး။လုံးချင်းတို့လုံးနေကြတာ။အကောင်လုံး။နှစ်ဖက်စလုံး။တစ်ဖက်စလုံးမပြောပါနဲ့။အဲ့တော့ကျွန်တော်ပြောတာမမဆောင်းလို့လည်းမလုံးနေနဲ့။ဆက်ဆက်သားသား။ဟုတ်လား။မမဆောင်းလို့မလုံးနဲ့။တာဝန်တစ်ခုကိုယူလိုက်ပါ။တာဝန်ယူလိုက်ပါ။လူကောင်းမှရင်ကောင်းတဲ့လူမှရင်ငါ့ဘို့ဘလောက်ပဲမကောင်းပြောပြောกว่าငါကောင်းအောင်လုပ်ပြမယ်အပေါ့ငါချနေတာငါတက်နေပြမယ်တနေ့ကျရင်အေးနော်တို့
နိုင်ငံသားပြည်သူတွေကိုငါ့ကိုမကောင်းကျွန်တော်ကိုမကောင်းပြောနေတဲ့နိုင်ငံသားပြည်သူတွေဒီနေ့ကြရင်ဟုတ်လားဟုတ်လားအပြည့်မှန်နေသိအောင်ဒီတိုင်းပြည်ကြီးငြိမ်းချမ်းရေးဒီတိုင်းပြည်သားရဝပြောတိုးတက်ရေးအတွက်အစွမ်းကိုလုပ်မယ်ဆိုတဲ့စိတ်ဓာတ်မျိုးနဲ့เนาะတက်ချုပ်ကြည့်လုပ်ဖို့လိုတယ်လုပ်ပါအောင်နားချနေတာကျွန်တော်အဲ့လိုပဲထင်တယ်เนาะတက်ချုပ်ကြည့်မှာအဲ့ဒီရဲ့စိတ်เนาะရှိသွားနိုင်ပြီเนาะဘာလို့သူ့ကိုတအားဖိတ်တာဟုတ်ဗျာတအားအာနာယုဒီတိုင်းပြည်ကိုဖျက်ဆီးတဲ့လူအသုံးမကျတဲ့လူဒီလူတွေကိုဒုက္ခရောက်အောင်လုပ်တဲ့လူသူပြောနေတယ်ရင်းနေရပြီးတဲ့ဟာဒါကြိုင်ဒီဟာကိုမဟုတ်ဘူးဆိုရင်ကိုပြန်ချေပြက်ဖို့ဟာတက်ချုပ်ကြီးနဲ့တတ်မတော်မှာဒီတတိပဲရှိတယ်တော့တက်ချုပ်ကြီးနဲ့တတ်မတော်ဟာဒီနိုင်ငံငြိမ်းချမ်းရေးသာယာဝပြောရေးကိုအစွန်းကုန်အစွန်းကုန်မရတော့ပါဘူးကိုစွန်းညာဆိုရှိတဲ့မြတ်အနစ်နာခံပြီးတော့မရတော့ဘူးအနစ်နာခံကိုစွန်းအနစ်နာခံပြီးတော့အစွန်းကုန်လုပ်ပေးရမယ်အနေထားဖြစ်နေပြီ။အင်း။ဘာလို့လဲ။နော်နိုင်ငံနဲ့မှာစစ်မျက်နှာဖြစ်စစ်မျက်နှာဖွင့်ထားရတာဖြစ်တဲ့အတွက်နော်။အဲခါတဲ့ကြောင့်လည်းဖွင့်နိုင်ပေမဲ့အကြောင်းလုံးဂျုံလေးကိုထိရောက်စာမမင်းနိုင်ဘူး။အဲ့ဒီအတွက်အခုစစ်မှုတန်းတွေခေါ်တယ်။ခင်ဗျားတို့တော့ခင်ဗျားတို့ထင်နေသလိုစစ်မှုတန်းတွေကိုရှေ့တန်းပို့မယ်လို့နောက်တန်းပို့မယ်လို့မဟုတ်ဘူး။အမှန်တကယ်ကအခုလိုမျိုးစာသင်ကျောင်းတွေနော်စာသင်ကျောင်းတွေမှာခင်ဗျားတို့ရဲ့သားသမီးတွေအေဂျင့်ဆိုတာပညာသင်ကြားရေးအတွက်အဲ့ဒီလိုစာသင်ကျောင်းတွေကိုပြင်မှတ်ထားပြီးတိုက်ခိုက်နေတဲ့အကြမ်းဖက်အဖွဲ့တွေကကာကွယ်ဖို့အတွက်လုံးကြုံရေးအနေနဲ့ပြန်လဲချလာမှာဖြစ်တယ်။ဒါကြောင့်မို့ចောင်းသားမိပါတွေအနေနဲ့ကလည်းမိမိသားသမီးတွေအေးချမ်းစွာပညာသင်ကြားဖို့အတွက်မိမိသားသမီးကတော့တခြားသားသမီးတွေအေးချမ်းစွာပညာသင်ကြားဖို့အတွက်ခင်ဗျားတို့တွေစစ်မှုထမ်းဖို့လိုအပ်တယ်။ဒါတော့ဒီအောက်တန်းစားမှဒီ9000စားမှအမျိုးဘာသာသာသနာဆိုကျွန်တော်ဖင်ကုန်းကုန်းလိုင်းပေါ်အော်ပြီးတော့အခုချိန်မှာကျွန်တော်ပတ်စံနေသိမ့်မရအောင်လို့ဒီပါတယ်လေလိုင်းပေါ်ကနေအာဒီယောင်နေဒီဟာမှကျွန်တော်ခိုးလို့ကလည်းပက်ပက်ဆယ်သူ့ကိုပြောခဲ့ခုတယ်။နေုံနေရင်နေရပန်ဆူရန်ဂုံးတရာအောင်မှာအင်းစင်ဂုံးတရာအောင်မှာတော့နေလှောက်ဆောက်လို့မရဘူးဆိုတော့ကကျောင်းသားမိဘတွေကိုတွားပြီးတော့ခမားတို့ရဲ့သားသမီးတွေလုံခြုံစိတ်ချခြင်းနဲ့ခမားတို့ကိုလည်းစိတ်မဝင်ထားမှဆိုပြီးတော့လေတိုင်းပေါ်ကနေကျွန်တော်ဝါရမိုင်းဖြတ်ပြီးတော့အာသီးရောင်နေဆိုတော့နေအဖြစ်မရှိတဲ့ပြည်သူတွေကိုမြှောက်ပေးနေတယ်။နေကိုယ်တိုင်စိတ်မထမ်းခြင်းနေပထွေးမရောက်နိုင်တဲ့ဘောကိုထမ်းပြီးတော့အရင်ဝင်စိတ်မထမ်းလဲအဲ့တော့သူ့ရုပ်သူ့ရင်နေရစိတ်တက်တဲ့ဝင်လေကျွန်တော်ထင်ပါတယ်။ဟိုရှေ့တန်းအုံနာကျူကန်ကနေအပသာစီကူတွေရှေ့တန်းကျွန်တော်မသိလို့ပြန်လာတဲ့အကောင်တော့ပေါ့သူမျက်နှာမြင်သိပြီးတော့ feel လာမယ်ရုံမဟုတ်ဘူးဆိုတော့ကကျွန်တော်ကဆက်ပြောရင်မင်းလေးတယောက်ကိုစက်ကျူရပန်းဆိုင်ရာဘာညာဆိုအောက်ကအောက်တန်းစားဘောမတွေကျွန်တော်ကိုမောင်မှလာပြီးတော့မှန်အောင်မယ်အဲ့တော့ကျွန်တော်လည်းဆက်ပြောရင်အကုသူတွေများတယ်ပြောတော့ကျွန်တော်နောက်မှာမုတ်ဆိုးမဟောကင်းနဲ့ကျွန်တော်ဘောမအောင်မင်းကိုရေးလဲဆုံးမထားတယ်တမင်းနေစာဗီဒီယိုဖိုင်လေးကြာပါသေးတယ်ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာ Hello အားလုံးမင်္ဂလာပါကိုဟုတ်ပါဟုတ်ကဲ့အကိုကျမကြီးကောင်းရဲ့လားအကိုတို့ကျွန်တော်ခပါလေးယူပြန်ရှင်အကိုတို့ဘောလီကြားမှာလော်ပြီပဲလုံမနေနဲ့ရှီးစုံနဲ့သေးစော်ပဲနန်လိမ့်မယ်အပြင်တွေထွက်လမ်းလေးပါတွေထလျှောက်ခရီးပန်းတွေပါကောက်မောလာရေခဲရေတောက်ချောင်းဆိုးရင်ကျက်အသက်ပြောက်မြန်မြန်သေးကငဲရောက်မင်းလိုကောင်တော့ဘွားတော်လူမဖြစ်လာနဲ့ဟဲ့မုတ်ဆိုးမှဆက်ပတ်ကင်တဲ့ကောင်လီပဲဟဲ့ဒါပဲရောက်အောင်မင်းအောင်မင်းရဲ့ဖြစ်ကဘာမှကိုပြန်ပြောနိုင်ရှောင်းဆိုတော့ကျွန်တော်ထင်တော့ထင်ပါတယ်ဒီကိုစပြီးတော့နှုတ်ဆက်တရားစကယ်လုံးလေးကလှနေတယ်အောင်မင်းကိုတိတ်တော့မယ်ဆိုတော့အဲ့တော့အောင်မင်းခင်ဗျာမတော့ဗီဒီယိုကောတော့ကျွန်တော်မပေးအောင်ကျွန်တော်နန်းဆော့ကိုခိုးဘက်ကအကူထဲသွားတယ်ဆိုတော့အဲ့တော့အမေသားသမီးရဲ့အဲ့လိုမျိုးကျွန်တော်ကပြာကျိုးစာကျိုးလေးနဲ့မုတ်ဆိုးမဟိုပါကြီးနဲ့အောင်မင်းကိုရေးလဲကိုပညာပြသွားတယ်ဆိုတော့ကျွန်တော်ဒီနေ့ညာမလေးတစ်ဖက်ကတော့လေကျော်လေးညာရှည်သွားခဲ့ရင်တင်းကြီးခံပြီးတော့နားထောင်ဝေးပါအောင်လို့ပြောနေထုံးစံလိုက်မယ်ကျွန်တော်ကတော့ဒီနေ့လည်းဗီဒီယိုပါလေးနှစ်ပုတ်ပဲကျွန်တော်တင်ပေးပါတယ်တကယ်လို့အချိန်ရတယ်ဆိုတော့ကျွန်တော်နောက်ရကြရင်ဗီဒီယိုပါလေးသုံးဖို့ဆက်လိုက်ကျွန်တော်ထပ်ပြီးတော့တင်ပေးပါအောင်မယ်အဲ့တော့ကျွန်တော်ဘာပဲတင်တင်ဘယ်အချိန်မှတင်ရင်ကျွန်တော်အများနဲ့တင်းကြီးခံပြီးတော့ကြည်ပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာI'm not afraid to die.